ဟေယာဝတီမြစ်ရဲ့သရုပ်ထမြစ်ကျင်းနားမှာရှိတဲ့စင်ကြံကျွန်းကြီးပတ်ဝန်းကျင်မှာဆက်လီတွေရာနဲ့ခြေပြီးတော့ကျောက်စရစ်ဆုပ်ယူနေကြတာကြောင့်ကမ်းပါးတွေပြိုကျနေပြီးဒေသခံတွေမှာအခက်အခဲတွေရှိနေပါတယ်ဒီသတင်းအပြည့်စုံကိုတော့ကိုမင်းညိုကတင်ဆက်ထားပါတယ်ခင်ဗျာအခုရပိုင်းတွေမှာပြည်မြို့နယ်ဗရောင်းမြို့နယ်ကအေယာရီမြစ်ရဲ့သရုပ်ထမြစ်ကျင်းနားမှာရှိတဲ့စင်ကြံကျွန်းပတ်ဝန်းကျင်မှာကျောက်စရစ်ဆက်လီတွေရာနဲ့ခြေပြီးဆုပ်ယူမှုတွေရှိနေပါတယ်ဒီလိုဆုပ်ယူတာတွေကြောင့်အရင်က9မိုင်ကျော်ခန့်ရှိတဲ့စင်ကြံကျွန်းကြီးကအခုတမိုင်ပတ်လည်လောက်ပဲကျန်တော့တယ်ဒါကြောင့်အဲ့ဒီကျွန်းပေါ်မှာစိုက်ပျိုးစားသောက်နေကြတဲ့ဒေသခံတွေကအခက်အခဲရှိနေပါတယ်ဒီအနားမှာကျွန်တော်တို့ကတော့ကျောက်စရစ်ဆုပ်တာကိုလုံးဝမမြင်မြင်ပါဘူးဗျာဘာဖြစ်လို့လဲပြောရမယ်ဆိုရင်နိုင်ငံတော်ဘတ်ဂျက်ကိုလည်းကျင်းဘလောက်ထုံမယ်ဘယ်ရွှေ့ထုံမယ်ကျန်တဲ့လူတွေမသိဘူးမသိတဲ့အတွက်သူတို့ကတော့အကန့်တစိမ်မကြောက်လို့နေကြတာအဲ့အတွက်ကိုကျွန်တော်ကယဉ်လေးတာအရှင်းဆုံးပြောရရင်တော့နိုင်ငံတော်ဘတ်ဂျက်ကိုလည်းတိတိကျကျသွင်းကြပါဗျာကျွန်တော်တို့ကြေးရွာရဲ့ဒီမြေနှူးကျွန်းလေးလည်းမပြတ်အောင်လုပ်ကြပါဗျာအဲ့ဒီနေရာတွေမှာကြောက်မထုတ်ဖို့ပြီးခဲ့တဲ့ဩဂုတ်လ10ရက်နေ့ကဒေသခံတွေလက်မှတ်ထိုးပြီးတပ်ဆိုင်ရာတွေကိုတိုင်ကြားထားခဲ့ပေမဲ့အရေးယူဆောင်ရွက်ခြင်းမရှိဘဲပုံများလာတယ်လို့ဆိုပါတယ်နိုင်ငံတော်ဗန္ဓာအတွက်လိုအပ်တယ်ဆိုရင်လည်းခွင့်ပြုထားတဲ့ဆက်လီတွေကိုအထူးချက်မဲ့စစ်ဆေးသင့်တယ်လို့ဆိုပါတယ်ကျွန်တော်တို့တိုင်စာပို့ထားပါတယ်အခုချိန်ထိတော့ဒီတိုင်စာနဲ့ပတ်သက်ပြီးတော့ထူးခြားမှုမရှိသေးပါဘူးအဲ့တော့လက်ရှိမှာလည်းပဲသူတို့မြေနီဘာကျက်ဆိုပြီးတော့ချပေးတဲ့ဟာလဲဘလောက်ကျင်းနေပေးပြီးတော့ဘလောက်တွေထုတ်နေလဲဆိုတာကခုချိန်ထိကျွန်တော်တို့မှတိတိကျကျမသိရပါဘူးဒါကလည်းရက်ကျဲကြီးကျယ်ကြောက်ကော်မတီတွေကိုမဲကြီးတော့လည်းပဲဟိုလိုလိုဒီလိုလိုတိတိကျကျအဖြေတစ်ခုမပေးပါဘူးအဲ့ဒီတော့ကျွန်တော်တို့ဖြစ်ချင်တာဒီမဖြစ်မနေနိုင်ငံတော်ရဲ့လိုအပ်ချက်အရာထုတ်လုပ်ပါမယ်ဆိုရင်လည်းနိုင်ငံတော်ကသတ်မှတ်ပေးထားတဲ့ကျင်းအရေးအတွက်သတ်မှတ်ပေးထားတဲ့ပဲ့တော်အစီအရေပေါ့အဲ့ဒါမျိုးလေးတော့တိတိကျကျဖြစ်စေသေးခြင်းပါနဲ့တာဝန်ရှိသူကဆက်လီရာနဲ့ချီပြီးဆုပ်ယူမှုမရှိဘူးလို့ပြောပါတယ်လုပ်ငန်းရှင်16ယောက်ကိုသာခွင့်ပြုထားပြီးလုပ်ငန်းရှင်တယောက်ကိုဆက်လီ9စီပဲခွင့်ပြုထားတယ်လို့ဆိုပါတယ်စီကန်းချက်မှာသူတို့လုပ်ငန်းရှင်တွေလိုက်နာရမယ်ဆိုတာကိုလက်မှတ်ထိုးထားတယ်အဲ့အရာတွေအားလုံးကအစဉ်အဆက်ကြောင့်တင်ပြပြီးသားကျေနပ်တာလို့မကြေမလည်ဖြစ်တာလို့ဆိုရင်ကျွန်တော်ဒီမြို့နယ်ဒီမြစ်သေးကြောက်ထုတ်ယူကြီးကြပ်ရေးကော်မတီဆိုတာရှိတယ်ကျွန်တော်ကကြီးကြပ်ရေးကော်မတီအစဉ်အဆက်လိုက်ထားတာပြီးကျေးရွာအစဉ်ရှိတယ်မြို့နယ်အစဉ်ရှိတယ်ခရိုင်အစဉ်ရှိဟောကြိုက်တဲ့အရာကိုတိုင်တော်ပဲဟောကျွန်တော်အားလုံးအေးအေးဆောင်ရပေးတယ်ဒီကျုံးပေါ်မှာဒေသခံအိမ်တော်စု180လောက်ကပြောင်းနှံမြေပဲဝါနေကြတွေကိုအဓိကထားစိုက်ပျိုးကြပြီးဒီကျုံးကလွန်ခဲ့တဲ့10နှစ်လောက်ကတည်းကကျုံးရဲ့အခြေဝင်းက9မိုင်လောက်ရှိခဲ့ပြီးအခုကတမိုင်နီးပါးပတ်လည်ပဲရှိပါတော့တယ်အခုကျုံးကအလဲကနေခါတိန်လာနေခဲ့ပြီးတဖြည်းဖြည်းနဲ့ကျွန်းကြီးရေအောက်ကိုရောက်သွားတော့မှကိုဒေသခံတွေစိုးရိမ်နေကြတာဖြစ်ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ